အားလုံးပဲမင်္ဂလာပါ Infinity Programming Institute ကပြပြပါမှာကျွန်တော်ဒီနေ့ဆွေးနွေးပေးခြင်းတဲ့အကြောင်းအရာတော့ကျွန်တော်တို့ကနေပြီးခဲ့တဲ့ကျွန်တော်ဗီဒီယိုမှာ Framework Project တစ်ခုဖောက်ခဲ့တယ်အဲ့ Framework Project ထဲမှာကျွန်တော်ဘာလုပ်မှာလဲဆိုတော့ Database Configuration ချမယ်ပြီးရင် UI မှာကျွန်တော်တို့ Hello World ဆိုတဲ့ကျွန်တော် file လေးကျွန်တော်ရိုက်ထုတ်ကြည့်မယ်เนาะအဲ့အတွက်ကျွန်တော်တို့ဘာတွေလုပ်မလဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့ကြည့်အောင်ပါအဲ့တော့ကျွန်တော်တို့ကUI ကိုကျွန်တော်တို့က UI မှာရိုက်ထုတ်ချင်တာဖြစ်ကြောင်းကျွန်တော်ဘာလုပ်ပေးရမလဲဆိုတော့ ယူမှုကျွန်တော်တို့က controller လေးတစ်ခုရေးပေးရပါမယ်ဒါကြောင့်တော့ package တစ်ခုဖောက်လိုက်မယ်ကျွန်တော်တို့ကနော် controller ဆိုတဲ့ package လေးတစ်ခုခေါ်လိုက်ပါမယ်ပြီးတော့အဲ့ထဲမှာကျွန်တော်တို့က controller ရေးဖို့အတွက် controller class လေးတစ်ခုရေးမယ် simple controller ပေါ့နော် controller class လေးတစ်ခုကျွန်တော်တို့ရေးပါမယ်အဲ့တော့ဒီကောင်ကိုကျွန်တော်တို့က controller မှန်းသိအောင်ပါလို့ဆိုတော့ indentation လေးတင်လိုက်ပါမယ်နော် controller ကိုကျွန်တော် indentation တင်လိုက်မယ်ပြီးရင်ကျွန်တော်တို့ကpublic method လေးတစ်ခုရေးမယ်เนาะ mapping အတွက်ကျွန်တော် method လေးတစ်ခုရေးရမယ် get indef เนาะ indef တစ်ခုရေးလိုက်မယ် return ဘာလဲဆိုတော့ကျွန်တော်တို့ကဒီ indef ပေါ့เนาะ return indef เนาะ indef အဲ့တော့ကျွန်တော်တို့က mapping မှာလှမ်းခေါ်မဲ့အခါမှာဘာလဲလှမ်းခေါ်မဲ့ဆိုတာကိုကျွန်တော်ဒီဖို့အတွက် request mapping တစ်ခုကျွန်တော်တို့ရေးပါမယ် request mapping เนาะvalue အဲ့ထဲမှာကျွန်တော်တို့value indef နဲ့လည်းခေါ်လိုက်ရမယ်ကျွန်တော် flash လည်းခေါ်လိုက်ကျွန်တော်တို့ရမယ်ပေါ့နော်ပြီးရင်ကျွန်တော်တို့က method ကကျွန်တော်တို့ဘာ method ကိုသုံးမလဲဆိုတော့ကျွန်တော်တို့ get method ကိုသုံးမှာဒါကြောင့်မလို့ method equal to request method get နော်အဲ့တော့ကျွန်တော်တို့က get နဲ့သုံးမဲ့ဖုန်းရောဒီမှာဘာမှမပေးလဲကျွန်တော်တို့က get နဲ့ပဲတော့ get ကိုကျွန်တော် default အနေနဲ့သိသွားရပါတော့။အကယ်၍ကျွန်တော်တို့က post method ကိုသုံးမဲ့ဖုန်းတော့ဒီမှာကျွန်တော်တို့က post ပြီးတော့ကျွန်တော်တို့ကရေးပေးရမှာပါနော်။အဲ့တော့ကျွန်တော် indef ကိုကျွန်တော်တို့ indef ဆိုတဲ့ကျွန်တော် file လေးကိုပြန်သွားမယ်ပေါ့။ဒါဆိုရင် indef ကလက်ရှိမှာကျွန်တော်ဘာဖြစ်လာလဲဆိုတော့ကျွန်တော် file လေးတစ်ခုမရှိသေးဘူးဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ indef ဆိုတဲ့ကျွန်တော်တို့ UI လေးတစ်ခု HTML file တစ်ခုကျွန်တော်ဖောက်မယ်။အဲ့တော့ UI နဲ့ဘာမှသွားဖောက်ပေးရလဲဆိုတော့ကျွန်တော်တို့ resource အောက်ကကျွန်တော်တို့က template ထဲမှာ UI လေးသွားဖောက်ပေးရပါတယ်။ဒါကြောင့်လည်းဘာဖြစ်လဲဆိုတော့ template ထဲမှာကျွန်တော်တို့က new အဲ့ထဲမှာကျွန်တော်တို့က file တည်ယူပါမယ်။ဒါလည်းဆိုတော့ HTML file တွေပေါ့နော်။ HTML file တစ်ခုယူမယ်။နော်။သူ့ရဲ့နာမည်ကိုကျွန်တော်ဘာလို့ပေးမလဲဆိုတော့ကျွန်တော်တို့ indef လို့ပေးလိုက်ပါမယ်နော်။အဲ့တော့ဒီထဲမှာကျွန်တော်တို့ရှေ့မှာကျွန်တော် dependency ထည့်ထားတဲ့အထဲမှာဘာသုံးပါလဲဆိုတော့ကျွန်တော်တို့ကဒီ UI ကိုကျွန်တော် tiny သုံးမယ်လို့ပြောထားတယ်ဒါကြောင့်မလို့ဒီထက်မှာကျွန်တော် tiny တက်တွေသုံးလို့ရအောင်ဘာလုပ်ပြရလဲဆိုတော့ဒီ HTML ထဲမှာကျွန်တော်တို့က tiny တက်တွေ tiny file ကိုကျွန်တော်တို့ကပညာပေးထားပါเนาะ XML and DHL tiny မှာ https www.tiny.watch နော် tiny web file လေးကိုကျွန်တော်တို့ညပေးလိုက်တာပါနော်အဲ့တော့ title မှာ UI ကျွန်တော်တို့ဒီမှာကျွန်တော်တို့ header tab လေး h1 tab လေးနဲ့ကျွန်တော်တို့တစ်ခုရေးလိုက်မယ်hello world welcome to Infinity Programming Infinity Programming Institute ဆိုကျွန်တော် file လေးတစ်ခုကျွန်တော်ရေးထားပါတယ်เนาะအဲ့တော့ကျွန်တော်တို့ဘာရေးပြီးလဲဆိုတော့ controller တစ်ခုရေးပြီးသွားပြီကျွန်တော်အခုဘာရေးပြီးလဲဆိုတော့ UI file တစ်ခုရေးပြီးသွားပြီအဲ့တော့ကျွန်တော် project ကိုကျွန်တော် run ကြည့်အောင်ကျွန်တော်တို့ကဒီ application เนาะဒီထဲကကျွန်တော် Framework application.java အဲ့ကောင်ကိုကျွန်တော်တို့က run as java application နဲ့ run လိုက်ရတယ် Spring Boot project ဖြစ်လို့ Spring Boot app လေး run လိုက်ရเนาะကြိုက်တာနဲ့ run မှာအတူတူပါပဲเนาะ
အဲ့တော့ကျွန်တော် control လေးကိုကြည့်ကြည့်အောင် application fail to start တယ်နော်အဲ့တော့ကျွန်တော်error တက်နေပါနော်စလို့မရဘူးတဲ့အဲ့တော့ဘာတွေပြောလဲဆိုတော့ configure fail to configure data 4 data 4 configuration လုပ်ဖို့အတွက်သူကလုံးလို့မရဘူးလို့ပြောနေအဲ့တော့ UI attribute ကမတတ်မှတ်သေးဘူးတဲ့နော်အဲ့တော့ကျွန်တော် data 4 တွေကိုကျွန်တော်မတတ်မှတ်သေးဘူး follower ကဘာလဲဆိုတော့ကျွန်တော် driver class တွေကျွန်တော်မတတ်မှတ်သေးဘူးလို့ပြောတာပါတဲ့အဲ့တော့အောက်မှာသူကဘာပြောထားလဲဆိုတော့အကယ်၍ကျွန်တော် abandoned database တွေကိုသုံးမယ်ဆိုရင် H2 နဲ့ HSQL လို့နော်ဒါဆိုရင်တော့ class path ထဲမှာထည့်ပါအကယ်၍ကျွန်တော်တို့ကအခုသုံးမဲ့ database ပေါ့နော်ဥပမာ MySQL တို့ PostgreSQL တို့ကျွန်တော် Oracle တို့အဲ့လိုမျိုးကောင်တွေသုံးမယ်ဆိုရင်သူတို့နဲ့ file နဲ့ data source တွေကိုကျွန်တော် configuration လုပ်ပေးရပါမယ်အဲ့တော့ကျွန်တော်ဒီ data source တွေကို configuration လုပ်ဖို့ဆိုရင်ဘာမှသွားလုပ်ပေးရလဲဆိုတော့ကျွန်တော်က application.property ထဲမှာသွားပြီးတော့ကျွန်တော် configuration လေးလုပ်ပေးရပါတယ်ဒါကြောင့်မို့ကျွန်တော် application.property မှာကျွန်တော်ဘာတွေရေးမလဲဆိုတော့ကျွန်တော်တို့က database နဲ့ file နဲ့ data source configuration တွေကိုကျွန်တော်တို့ကစပြီးတော့ရေးပါမယ်အဲ့တော့ string.data source string.data source တော့ကျွန်တော်က UVO နော် driver class နာမည်အရင်ထည့်ပါမယ်နော်ဒီက driver class နာမည်ကကျွန်တော် con.mysql.feature. ဒီဟာ gdbc.driver ကျွန်တော်အရင်တော့သုံးနေရကြောင်းပါလဲဆိုတော့ feature မပါပါဘူးcon.mysql.gdbc.driver ပဲเนาะအဲ့လိုမျိုး data ကျွန်တော်တို့ကgdbc driver class အဟောင်းတော့သုံးမယ်ဆိုရင်ဖြစ်မလဲဆိုတော့ကျွန်တော်တို့ကအကယ်၍ကျွန်တော်တို့ကကိုယ့် server နဲ့ server ဘာရှိနေနေဆိုဖြစ်လဲဆိုတော့ pon.xml မှာကျွန်တော်တို့ကဘာပြန်လုပ်ပြရလဲဆိုတော့ connector ကို version ကျွန်တော်တို့ကထည့်ပြီးတော့ကျွန်တော်တို့က version ပြန်ပြီးတော့နှိပ်ပြရပါတယ်အကယ်၍ version မနှိပ်ဘူးဆိုရင်တော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီမှာ feature မထည့်ပဲသုံးရင် error တက်ပါလိမ့်မယ်အဲ့တော့ကျွန်တော်ဒီမှာက feature ထည့်သုံးလိုက်ရင်ဆိုရင်ကျွန်တော်ဒီမှာ version မချိန်နဲ့ဒီကောင်ကပြဿနာမရှိတော့ပါဘူးเนาะပြဿနာမတက်တော့ပါဘူးအဲ့တော့ကျွန်တော်ကဒီမှာ driver class gdbc driver class နာမည်အသက်ကိုပဲကျွန်တော်သုံးပါမယ်เนาะနောက်ပြီးရင်ကျွန်တော်တို့က spin. နောက်ခုကဘာကြံလဲဆိုတော့ URL ထည့်ပါမယ်เนาะ spin.datasource.url เนาะ URL ထည့်ပါမယ် URL ကgdbc localhost 4305 TV ပေါ့နော်ကျွန်တော် DTV တစ်လုံးကျွန်တော်အရင်ချိန်လိုက်ပါမယ်နော်ပြီးရင်ကျွန်တော်တို့data source တော့ဘာလို့မလဲဆိုတော့ကျွန်တော် user name နဲ့ password ထည့်ပါမယ်နော် user name ကကျွန်တော်တို့ကသူ့ပဲပေါ့နော်နောက်ပြီးကျွန်တော်ဗာထည့်မလဲဆိုတော့ကျွန်တော်တို့က password ထည့်ပါမယ်နော် password ထည့်ပါမယ်နော် password ထည့်ပါမယ်ဒါဆိုရင်ကျွန်တော်ဗာပြလဲဆိုတော့ application.property မှာကျွန်တော်တို့အခု data source တွေကိုကျွန်တော် configuration ချပြီးပါပြီနော်အဲ့တော့ကျွန်တော်ပြန် run ကြည့်အောင်နော်လက်ရှိမှာဘာဖြစ်သွားလဲဆိုတော့ကျွန်တော်က error မတက်တော့ပါဘူးနော်အဲ့တော့ကျွန်တော်ခေါ်ကြည့်ရအောင်ပါ okay ဟုတ်ကဲ့ AV နော်ဘာလာတောင်းလဲဆိုတော့ကျွန်တော် file file တစ်ခုတက်လာတယ်ဒါဆိုရင်ကျွန်တော် file file ကကျွန်တော်တို့မထည့်ဘဲနဲ့ file file တက်နေရပေါ့နော်ဒါဆိုရင်ဘာဖြစ်လို့တက်နေရလဲပေါ့ဘာဖြစ်လို့တက်နေရလဲဆိုတော့ကျွန်တော်တို့ကရှေ့ဗီဒီယိုမှာကျွန်တော်တို့ dependency ထည့်တဲ့အခါမှာဘာထည့်ခဲ့လဲဆိုတော့ကျွန်တော်က spin security ကိုသုံးပါမယ်ဆိုပြီးတော့ကျွန်တော်က spin security dependency ကိုကျွန်တော်ကထည့်ခဲ့တယ်အဲ့တော့ spin security dependency ကိုထည့်ခဲ့တာဖြစ်တဲ့ကြောင့်ဒီ project ကြီးပါသုံးပါလဲဆိုတော့ spin security ကိုသုံးမယ်ဆိုပြီးတော့auto သိသွားတာပါเนาะ default သိသွားတာပါဒါကြောင့်မလို့ဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ကဒီမှာလက်ရှိဒီ video ထဲမှာကျွန်တော်တို့က security နဲ့ finder တွေကျွန်တော်မပြောသေးဘူးဒါကြောင့်မလို့ကျွန်တော်ဘာလဲဆိုတော့ဒီ security နဲ့ finder တွေကိုကျွန်တော်တို့ကရေးဖို့ဘာလို့တော့ဖိလိုက်ပါမယ်เนาะဖိလိုက်မယ်ဆိုတော့ကျွန်တော်တို့ကဒီ pon.xml မှာ dependency spin ဒီ spin security dependency ကိုကျွန်တော်ပြန်ဖြုတ်လိုက်ပါမယ်เนาะ security နဲ့ finder တွေကိုကျွန်တော်ဒီမှာမပြောသေးရဘူးလို့ကျွန်တော်ပြန်ဖြုတ်လိုက်ပါမယ်เนาะအဲ့တော့ဒီမှာ data ဒီမှာ security ကိုကျွန်တော်ဖြုတ်လိုက်ပါအဲ့တော့ပြီးတော့ကျွန်တော်တို့ဘာဖြစ်လဲဆိုတော့ဒီ pon.xml ထဲမှာကျွန်တော်တို့ခုနကဒီ dependency တွေကိုကျွန်တော်ဖြုတ်လိုက်ပါเนาะအဲ့တော့ပြီးရင်ကျွန်တော်ပြန် run ကြည့်အောင်နော် higher မှာမတက်တော့ပါဘူးအဲ့တော့ကျွန်တော်တို့ဒီမှာ local av.av ဆိုနော်ထားလာပါပြီနော် hello world welcome to Infinity programming institute for ရကျွန်တော်တို့ဗာလေးရပါပြီလဲဆိုတော့ကျွန်တော်တို့က UI လေးတစ်ခုကျွန်တော်တို့ရပါပါပြီနော်အဲ့တော့ကျွန်တော်တို့ကအခု UI မှာကျွန်တော်နည်းနည်းလေးကျွန်တော်ထပ်ထည့်မယ်ပေါ့နော်
left line with Infinity Programming Institute ပေါ့နော်အဲ့တော့ကျွန်တော်ဒီ file လေးတစ်ခုထည့်လိုက်မယ်ပေါ့နော်ထည့်လိုက်ရကျွန်တော်မလုပ်မလို့ဆိုတော့ကျွန်တော်တို့ကပြန်ပြီးတော့ကျွန်တော်တို့ခေါ်ကြည့်အောင်နော်ဘာဖြစ် UI မှာ changes မရှိပါဘူးအဲ့တော့ဘာဖြစ်လို့ UI မှာကျွန်တော် changes မရှိရလဲဆိုတော့ကျွန်တော်တို့ကဒီ time leaf ကနော်ကျွန်တော်ဘာဖြစ်သွားရလဲဆိုတော့ကျွန်တော်ကဒီမှာသူ့ရဲ့အဟောင်း cache တွေကိုသူကမှတ်သွားမှာအဲ့တော့ cache တွေကိုမှတ်သွားတာဖြစ်လို့ကျွန်တော်ဘာဖြစ်သွားလဲဆိုတော့ကျွန်တော်ဒီမှာ chain နဲ့ကျွန်တော်တို့က UI မှာမ chain သေးဘူးဘယ်ချိန်ကျမှပြန် chain မလဲဆိုတော့သူ့ကိုကျွန်တော်တို့က server ကိုရက်လိုက်ရက်ပြီးသွားရင်ကျွန်တော်ဘာဖြစ်လဲဆိုတော့ဒီကျွန်တော်တို့ project ကိုပြန် run လိုက်တော့မှခုနကတော့ file လေးကိုကျွန်တော်တို့ကပြန်မြင်ရမှာပါနော်ပြန်မြင်ရမှာပါအဲ့တော့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ UI မှာကျွန်တော်နည်းနည်းပဲ chain ုံနဲ့ဘာဖြစ်သွားလဲဆိုတော့ကျွန်တော်ကခဏဘာပြန်လုပ်နေရလဲ server ကိုကျွန်တော်ပိတ်လိုက် run လိုက်လို့ဖြစ်နေရပါတော့ဒါကြောင့်မလို့ကျွန်တော်အဲ့လိုမလုပ်ချင်ဘူး UI မှာကျွန်တော်တို့ chain လိုက်တာနဲ့ကျွန်တော်တို့ကUI မှာနည်းနည်း change လုပ်တာနဲ့ကျွန်တော်တို့ project ကိုဒီ page ကိုပြန်ခေါ်လိုက်ရင်ကျွန်တော်က change တွေဖြစ်ချင်တယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်ပြရလဲဆိုတော့application property မှာကျွန်တော် time different file နဲ့ကျွန်တော်တို့က configuration နည်းနည်းကိုကျွန်တော်တို့ပြန်ရေးပြရပါနော် frame dot time leaf dash time leaf dash highly cache နော် pop ကိုရောပေးလိုက်ပါမယ်နော် cache တွေကိုကျွန်တော်မမှောက်ဘူးနော်ဒီလိုပေးလိုက်ပါမယ်ပြီးရင်ကျွန်တော် project ပြန် run ကြည့်အောင်အဲ့တော့ကျွန်တော်တို့ run ကြည့်အောင်နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ UI လေးကိုကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တို့ cover ကြည့်မယ်နော် UI မှာကျွန်တော်ဒီကောင်လေးကိုကျွန်တော်ဖြုတ်လိုက်မယ်နော်ဖြုတ်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ run ကြည့်အောင်တွေ့လားနော်အဲ့တော့ဘာဖြစ်သွားပြီလဲဆိုတော့ခုနကတော့ကျွန်တော်တို့ဘာလေးပြောက်သွားပြီလဲဆိုတော့ဒီအောက်ကဗာလဲ left line with Infinity Programming Institute file လေးပြောက်သွားပါပြီနော် server ကိုကျွန်တော်တို့ကပြန်ပြီးတော့ကျွန်တော်တို့ထပ်ပြီး run စရာမလိုဘဲနဲ့ကျွန်တော်ဒီ page ကိုပြန်ခေါ်လိုက်တာနဲ့ဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့က cache တွေကိုမမှတ်ဘဲနဲ့ကျွန်တော်ဘာဖြစ်သွားလဲဆိုတော့ဒီ UI မှာပြင်သမျှဟာတွေအကုန်လုံးကိုကျွန်တော်လာပြန်ပြီးတော့ changes တွေပြပေးမှာပါနော်အဲ့တော့ဟုတ်ပါပြီအဲ့တော့ကျွန်တော်အခုဘာရပါပြီလဲဆိုတော့ database configuration ကိုကျွန်တော်တို့ဘာလုပ်လဲ database configuration ချပြီးသွားပြီပြီးမှဘာလုပ်ဆိုတော့ကျွန်တော် controller လေးတစ်ခုရေးပြီးတော့ကျွန်တော်ဘာလုပ်လိုက်တာလဲဆိုတော့ UI view ကိုကျွန်တော်တို့ကပို့တဲ့ method တွေတစ်ခုကျွန်တော်တို့ mapping လေးတစ်ခုကျွန်တော်ရေးပေးလိုက်ပါတယ်နော်အဲ့တော့ဒီ video ကတော့ဒီလောက်ပါပဲကျွန်တော်နောက် video တွေမှာကျွန်တော်ကဘာတွေထပ်ပြောရမှာလဲဆိုတော့အခုကတော့ controller တစ်ခုတည်းပေါ့နော်ကျွန်တော်နောက် video တွေမှာကျွန်တော် service တို့ကျွန်တော် DAO တွေ DAO တို့နော်ဒါတွေဒီရေးတဲ့ package တွေပါလာမယ်ပြီးသွားရင် my budget ကို dynamic quality ရေးချင်တဲ့ကျွန်တော်တို့က my budget configuration ချတာလေအဲ့ဒါနဲ့ file နဲ့ဟာတွေကိုကျွန်တော်တို့ကဆက်ပြီးတော့ကျွန်တော်လေ့လာပါမယ်နော်အဖုန်းကြီးကြည့်ပေးတော့အားလုံးကျေးဇူးတင်ပါတယ်အဲ့တော့နောက်ဗီဒီယိုတွေမှာလည်းကျွန်တော်တို့ကဒါနဲ့ဆက်ပြီးတော့ကျွန်တော်ကဆက်ပြီးတော့သင်သွားပေးမှာဖြစ်တဲ့အတွက်ကြောင့်ဒီ Infinity Programming Institute Channel ကိုကျွန်တော်တို့ subscribe လုပ်ထားဖို့ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်